fenici și o fată de la cu foa foa de da. Foa foa de ne-a fără lumea n-a eu după mine tu am foa de na. Amele, aru pung ea, mă pina de, aia am loc. De gătun pung ea ne fa aru eu foa de da. Și gătun ea o tu pung ea pung ea. Le pe pe cu pung ea o foa ea, nene cără bujat. ကောင်းဖြစ်လာတော့လေသူဘာလို့ချင်လဲဟိုမတို့ကတိတ်တိတ်မထားမိလိုက်တာသူနေမကောင်းတဲ့ဖြစ်ချင်တော်တော်ငယ်တာတရားဟိုအတွက်ကိုမြေလောက်ကနေမကောင်းဖြစ်လိုက်တဲ့အခါမှာရောဒီလိုပဲကြောင်းလေးနဲ့အိမ်လေးနဲ့ပဲနေလိုက်တယ်ဆိုတော့လေအမခံစားရတယ်သူဟဲဗီမဖြစ်ချင်တော့သူအတွက်တော့သူဘဝအမခံနေသူကသူအလိုလေးနေနိုင်မယ်လို့အမထင်တယ်သူဒီဘဝမှာသူဝါသနာရမ်းပါတယ်ဆိုတော့အမအသိဆုံးပဲအမတို့လေမတို့မ
ြည်နေတာပြင်းပြင်းကြည်ပြောသူနေတာသူခံစားတာသူကသူဒီကြည်သဘောတွေကြကိုနေရလူလိုက်ဒီမှာလည်းတော့ဒီလိုင်းပေါ်မှာသူပကြီးအကြောင်းပြမေးရမယ်ဆိုရင်မအားတန်းကိုသူမေးတာအမှန်တရားမေးတာပုံလို့အဲ့လိုမျိုးညီကိုမောင်မားတွေပေါ့သူဆရာတွေသူဆရာမအမတွေအဲ့လိုမျိုးနေမေးတာအမတော့လမ်းကြောင်းတော့သူမမြင်ကျင်တော့နေဒီမှာလေသူကသူမျက်နေနေတော့ထင်တယ်မတူတတိထားပြီးကြည်ဟာအရန်အာတန်နေပြီကြည်ဆွဲနေရရင်သူ့ပုံကအရန်ကိုပျော်နေတဲ့ပုံအဲ့ဒီအချိန်ဆိုရင် तू ကနေပူကောင်းနေတယ်နေကောင်းပြီးငြိမ်နေပြီဆိုရက် तू နေကောင်းနေ तू အဲ့ဒီပြည်ဆွဲတာဝါသနာပါတော့အမကတော့အခုကိုးတန်းအောင်ပေါ့နော်ကျမရေးချောင်းအမသားလေးကအပြည့်ဖြည့်ရတယ်အခုဖြည့်ထားတယ်ဆမွေး23ရက်နေထွက်မယ်ပေါ့နော်ပြီးလို့ရှိတယ် तू 10တန်းကိုလည်းအမဆက်ပြီးတော့လည်းအမတို့ကဒီလိုပဲထားမှာထားပြီးတော့10တန်းပြီးသွားပြီလို့အောင်သွားလို့ဆိုတော့ဘွဲတစ်ခုလောက်ရပြီဆိုတော့အမသားလေးကအမတို့ဒီခဲပစ်ကြည်တိုင်းမှာပဲလုံးဝတကယ်ဆရာကြီးပေါ့နော်သူနဲ့ဆက်အမဆရာကြီးအဲ့ဒါနဲ့အမစစ်စစ်တစစ်စစ်စုံစမ်းပြီးတော့လုပ်ပေးမယ်လို့အမကတော့စိတ်ကူးအဲ့လိုထားရတယ်အမတို့ဒီသားစုကတော့ပေါ့နော်အမမျိုးသား